တခင်ရဲ့ပြန်ကြွလာခြင်းတင်းကိုအွန်လိုင်းမှာသူအမှတ်မထင်တွေ့တယ်။အနန္တတကုရှင်ဘုရားသခင်ရဲ့နှုတ်ကပတ်တော်တွေဖတ်ရင်တခင်အတန်ကိုသူသတိပြုမိပြီးကောင်းငင်နိုင်ငံတော်ထဲဝင်ရောက်တဲ့လမ်းကြောင်းကိုရှာတွေ့တယ်။ဒါပေမဲ့သူဘာသာရေးသင်းရုပ်တွေမိသားစုတွေရှုံချချင်းကြောက်ဖိနှိပ်နှောက်ယှက်တာခံရတယ်။ထိုးနှက်မှုတွေတစ်ခုပြီးတစ်ခုရင်ဆိုင်ရင်ဒီတားစီတွေကြော်လွားဖို့ဘုရားပေါ်သူဘလို့ပြီးကိုခဲ့လဲ။ကျွန်တော်ကခရိယံမိသားစုကနေမွေးပြီးကျွန်တော်မိဘတွေလိုပဲသခင်ကိုယုံကြည်ခဲ့ပါတယ်။အသင်းတော်အစည်းအဝေးတွေသွားရတဲ့လို့အသင်းတော်လှုပ်ရှားမှုအမျိုးမျိုးမှာပါဝင်ခဲ့တယ်။2020ခုနှစ်မတ်လရဲ့နေ့တနေ့မှာ Facebook ကနေအမတ်တယောက်ကိုတွေ့တယ်။သခင်ကိုယုံကြည်ခြင်းအကြောင်းကျွန်တော်တို့ပြောပြကြတော့သူပြောတာတွေကတော်တော်စမ်းသစ်တာကိုခံစားမိတယ်။ဥပမာကောင်းကင်နိုင်ငံတော်ကိုဝင်ဖို့စံသက်မှတ်ချက်တွေကိုတည်လားလို့ကျွန်တော်ကမေးတော့အဲ့ဒါကိုကျွန်တော်ချက်ချင်းသိချင်စိတ်ဖြစ်သွားတယ်။ကျွန်တော်စဉ်းစားတယ်ငါကသခင်ကိုယုံကြည်တာကြာပြီဆိုပေမဲ့တင်းယုံနဲ့အကြီးကဲတွေကကောင်းကင်နိုင်ငံတော်ကိုဝင်ဖို့စံသက်မှတ်ချက်တွေကိုမဆွေးနွေးဘူးငါတို့ဒီလိုယုံကြည်နေတာကောင်းကင်နိုင်ငံတော်ကိုဝင်ရောက်နိုင်သလားဆိုတာကိုလည်းတခါမှမစဉ်းစားမိဘူးဒါ ਉਹ ပထမဆုံးအချိန်ကြားဘူးလားဆိုတော့အဖေကိုသိသိကျင်သွားတယ်အစီဝေးတက်အနန္တတကုရှင်ဘုရားသခင်နှုတ်ကပတ်တော်ဖတ်ပြီးနားလည်သွားတယ်စာတန်ဖြတ်စည်းခြင်းကိုခံရပြီးရတဲ့အပြစ်ပြုတဲ့သဘာဝတွေကြောင့်မကြာခဏအပြစ်ပြုရကြတယ်ဒီအပြစ်ပြုတဲ့သဘာဝကိုမဖယ်ရှားရင်ပြစ်ကလည်းကျွန်တော်တို့မလွတ်မြောက်နိုင်ဘူးအဲ့လိုလူတွေကကောင်းကင်နိုင်ငံတော်ကိုဝင်ဖို့အရေးချင်းမပြည့်မီဘူးဖခင်ကဖြောက်မတ်တန့်ရှင်းလို့မတန့်ရှင်းတဲ့လူတွေကဖခင်ကိုမမြင်နိုင်လို့ပဲအာမင်သူကပြောသေးတယ်သခင်ယေရှုကအနန္တတကုရှင်ဖခင်သခင်အဖြစ်ပြန်ကြွလာပြီတမန်တော်ပေါ်ပြပြီးလူတွေကိုတရားစီရင်တန့်စင်ဖို့ကျမတို့ရဲ့အပြစ်ပြုတဲ့သဘာဝတွေကိုဖယ်ရှားပြီးအပြစ်အဝကယ်တင်ဖို့ဒီလိုလုပ်တာတဲ့နောက်ဆုံးတော့ကာလာတရားစီရင်ခြင်းအမှုကိုလက်ခံပြီးဖောက်ပြန်ပျက်စီးခြင်းတန့်စင်ခံရမှကောင်းကင်နိုင်ငံတော်ကိုဝင်ရောက်နိုင်မှာတဲ့အာမင်အနန္တတကုရှင်ဘုရားသခင်ရဲ့နှုတ်ကပတ်တော်ကိုဖတ်ပြတယ်ကြည့်အောင်လေကောင်းတယ်အနန္တတကုရှင်ဘုရားသခင်ပြောသည်မှာနောက်ဆုံးတော့ကာလာအတွင်တွင်ယေရှုဆင်းသက်လာမည်ကိုသာသင်သိသည်သို့သောသူမည်သို့အတိအကျဆင်းသက်လာမည်နီရွေးနှုတ်ခြင်းခံရပြီးစားဖြစ်ပြီးမပြောင်းလဲသေးသောသို့မဟုတ်ဖျားသခင်အားဖြင့်စုံလင်ခြင်းတို့မရောက်သေးသောသင်တို့ကဲ့သို့အပြစ်သားတဦးအနေဖြင့်သင်သည်ဖျားသခင်၏စိတ်နှလုံးနှင့်ညီညွတ်နိုင်သလောလူဟောင်းအတိုင်းရှိနေစေဖြစ်သည့်သင်အတွက်သင်သည်ယေရှုအားဖြင့်ကယ်တင်ခံခဲ့ရသည်ဆိုသည်နှင့်ဖျားသခင်၏ကယ်တင်ခြင်းကြောင့်သင်သည်အပြစ်သားအဖြစ်ယူဆမခံရသည်မှာမှန်တော်လဲဤအရာကသင်သည်အပြစ်မရှိတကယ်သို့မစင်ကြဲသောသူမဟုတ်သည်ကိုသက်တည်မပြပေသင်သည်မပြောင်းလဲသေးပါကမိခဲ့သို့တန်ရှင်းစေခြင်းရှိနိုင်မည်နီအတွင်၌သင်သည်မစင်ကြဲခြင်းအတ္တနှင့်ဆိုးရွားယုံမှခြင်းတို့ဖြင့်ပတ်ချဝိုင်းနေသည့်တိုင်အောင်သင်သည်ယေရှုနှင့်အတူဆင်းသက်လိုနေစေဖြစ်သည်သင်ထိုမြကံကောင်းသလောသင်သည်ဖျားသခင်၌သင်၏ယုံကြည်ခြင်းတွင်အဆင့်တစ်ခုခြံလှမ်းမိပြီဖြစ်သည်သင်သည်ရွေးနှုတ်ခြင်းခံရယုံသာရှိသေးတော်လဲမပြောင်းလဲသေးပေသင်အတွက်ဖျားသခင်၏စိတ်နှလုံးနှင့်ညီညွတ်ရန်မှာဖျားသခင်သည်သင်ကိုပြောင်းလဲစေခြင်းနှင့်တန့်စင်စေခြင်းအမှုကိုကိုယ်တိုင်လုပ်ရပေမည်သင်သည်ရွေးနှုတ်ခြင်းသာခံရပါကမုံမြတ်တန်ရှင်ခြင်းကိုရယူနိုင်စွမ်းရှိမည်မဟုတ်ပေဤနည်းဖြင့်သင်သည်ပြောင်းလဲခြင်းနှင့်စုံလင်စေခြင်း၏အဓိကအဆင့်ဖြစ်သောလူကိုစီမံခန့်ခွဲသည့်ဖျားသခင်၏အမှုတွင်အဆင့်တစ်ဆင့်ကိုတင်လွတ်သွားခဲ့သည့်အတွက်သင်သည်ဖျားသခင်၏ကောင်းမြတ်သောကောင်းကြီးများကိုဝေမျှရန်အရေးအသွေးပြည့်မီလိမ့်မည်မဟုတ်ပေထို့ကြောင့်ရွေးနှုတ်ခံရပြီးစအပြစ်သားတဦးဖြစ်သည့်သင်သည်ဖျားသခင်၏အမွေဥစ္စာကိုဓာတ်ရိုက်အမွေဆက်ခံနိုင်စွမ်းမရှိပေယေရှုသည်လူသားအလယ်တွင်အမှုများစွာလှူဆောင်ခဲ့တော်လဲသူသည်လူသားမျိုးနွယ်အလုံး၏ရွေးနှုတ်ခြင်းကိုသာပြီးစီးစေခဲ့ပြီးလူသားတို့၏အပြစ်ဖြေရာရစ်ဖြစ်လာခဲ့သည်သူသည်လူသားထံမှသူ၏ဖောက်ပြန်ပျက်စီးသောစိတ်တဘောထားအလုံးဖယ်ရှားမပေးခဲ့ပေစာတန်၏စွမ်းအားမှလူသားကိုအပြစ်အဝကယ်တင်ခြင်းသည်ယေရှုအနေဖြင့်အပြစ်ဖြေရာရစ်ဖြစ်လာပြီး
လူသား၏အပြစ်များကိုတည်ဆောင်ရန်လိုအပ်သည်သာမကဖျားသခင်အနေဖြင့်လူသားထံမှသူ၏စိုးရိမ်စွာဖောက်ပြန်ပျက်စီးသောစိတ်တဘောထားအားလုံးဝဖယ်ရှားပေးရန်တာ၍ပင်ကြီးမားသောအမှုကိုလှုပ်ဆောင်ရန်လည်းလိုအပ်ပေသည်ထို့ကြောင့်လူသားသည်သူ၏အပြစ်များမှခွင့်လွှတ်ခံရပြီးဖြစ်သဖြင့်ဖျားသခင်သည်လူသားကိုခေတ်တည်းသို့ဦးဆောင်ရန်လူစားတီပြန်လည်ခံယူပြီးဖြစ်ပြီးပြစ်တင်ဆုံးမခြင်းနှင့်တရားစီရင်ခြင်းအမှုကိုစတင်မည်ဖြစ်သည်ဤမှုသည်လူသားကိုတာ၍မြင်မာသည့်လောကတစ်ခုထဲသို့ဆောင်ခြင်းမည်ဖြစ်သည်သူ၏အုပ်ဆိုးမှုအောက်တွင်ကျိုးနွန်နာခံသူအလုံးသည်တာ၍မြင်မာသောတမန်တရားကိုမွေလျော်ပြီးတာ၍ကြီးမြတ်သောကောင်းကြီးမင်္ဂလာများကိုရရှိရပေမည်၎င်းတို့သည်အလင်းတွင်အမှန်တကယ်အသက်ရှင်ကြရမည်ဖြစ်ပြီးတမန်တရားလန်ခီနှင့်အသက်တို့ကိုရရှိကြရလိမ့်မည်။အာမင်။အဲ့ဒီအချိန်မှာပဲဒါရီကိုကျွန်တော်ချင့်ချိန်စဉ်းစားတယ်။ကျွန်တော်ကိုရိုင်းနဲ့ညီကိုမောင်နှမတွေရဲ့လှုပ်ဆောင်မှုတွေကိုစဉ်းစားတယ်။ကျွန်တော်ဝန်ခံခဲ့ပါတယ်။ကျွန်တော်တို့ကသခင်ကိုယုံကြည်ပြီးကောင်းမှုတချို့လုပ်တယ်။ကျင်နာတယ်၊သူများတွေကိုမရိုက်ဘူး၊မဆူဘူး။ဒါပေမဲ့မူသားတွေကိုခဏခဏပြောပြီးအပြစ်တွေကျူးလွန်နေနိုင်တော့မယ်။မာနထောင်သွားပြီးသူများတွေကိုအထင်သေးတယ်မလိုမုန်းထားနဲ့ကြော်ကြားမှုနဲ့အကျိုးမြတ်ရဖို့အတွက်သူများနဲ့ပြိုင်တယ်အပြစ်ပြုတ်လိုက်ဝင်ချလိုက်ဝင်ချလိုက်အပြစ်ပြုတ်လိုက်တန်နေရတဲ့ပိတ်မိပြီးကျွန်တော်တို့အသက်ရှင်နေကြတယ်အပြစ်နဲ့အဆက်မပြတ်ရုန်းကန်လှုပ်ရှားနေကြတယ်ဟုတ်တယ်ဖယားနှုတ်ကပတ်တော်တွေကိုဖတ်ပြီးနောက်မှပဲဒါဟာကျွန်တော်ရဲ့အပြစ်ပြုတ်တဲ့သဘာဝကိုမဖယ်ရှားရသေးတာကြောင့်လို့သိခဲ့ရတယ်ဖယားနှုတ်ကပတ်တော်တွေကနေအပြစ်ကနေလွတ်မြောက်ပြီးကယ်တင်ခံရဖို့လမ်းကိုလည်းတွေ့ခဲ့ရတယ်အဲ့ဒါကတော့နောက်ဆုံးသောကာလတရားစီရင်ခြင်းအမှုကိုလက်ခံရမယ်ဆိုတာပဲ။ဖောက်ပြန်ပျက်စီးမှုကိုတန့်စင်ပြီးမှသာဖျားနိုင်ငံတော်ကိုဝင်ရောက်ဖို့ရည်ချင်းပြင်မိမယ်။ဟုတ်တယ်။ဖျားရဲ့နှုတ်ကပတ်တော်တွေကအရန်ကောင်းပြီးလက်တွေ့ကြရဲလို့ထင်မိတယ်။ကျွန်တော်အားတက်စီပြီးအရင်ကတခါမှမကြောက်ဘူးတဲ့တမန်တော်တချို့ကိုနားလဲစေတယ်။နောက်တော့နှုတ်ကပတ်တော်တွေကိုလုံလရှိရှိနဲ့ဖတ်တယ်။အွန်လိုင်းစီဝေးတွေကိုတက်တက်ကြွကြွနဲ့တက်တယ်။ဖျားနှုတ်ကပတ်တော်ရဲ့အသိပညာနဲ့နားလည်မှုအပေါ်မှာသူများတွေနဲ့မိသဟာယဖွဲ့တယ်။ကျွန်တော်တို့တွေစုံကြတိုင်းအရန်ကိုအကျိုးခံစားရလို့ပြောစရာကောင်းတယ်။သခင်ပေါ်ယုံကြည်မှုမှာကျွန်တော်နားမလည်ခဲ့တဲ့တမန်တော်နဲ့နည်းနည်းမှုတွေအများကြီးကိုနားလည်ခဲ့တယ်။လူစားတိခံယူခြင်းကဘာလဲစစ်မှန်တဲ့ခရစ်တော်နဲ့အယောင်ဆောင်ခရစ်တော်တွေကိုဘယ်လိုခွဲခြားမလဲ။ဖခင်နာမတော်ရဲ့နည်းနည်းမှုဖခင်ရဲ့စီမံခန့်ခွဲမှုအစီအစဉ်ရဲ့ရည်ရွယ်ချက်စာတန်ကလူတွေကိုဘယ်လိုဖျက်ဆီးတာလူသားမျိုးနွယ်ကိုကယ်တင်မှုဖခင်ကဘယ်လိုတဆင့်ပြီးတဆင့်လုပ်တာဖခင်နိုင်ငံတော်ကကမ္ဘာမှာလက်တွေ့ဖြစ်လာပုံဆိုတာမျိုးတွေပေါ့အရင်ကနားမလည်တဲ့မိကုန်းတွေလည်းအနန္တတကုရှင်ဖရာသခင်ရဲ့နှုတ်ကပတ်တော်မှာအဖြေတွေ့ခဲ့တယ်။ကျေးဇူးတော်ပဲ။ဒီနည်းနည်းမှုတွေကိုဖရာသခင်ကိုရင်သာဖွင့်ပြနိုင်တယ်ဆိုတာသဘောပေါက်ခဲ့တယ်။ဟုတ်တယ်။ကျွန်တော်ဆုံးဖြတ်လိုက်တယ်။နှုတ်ကပတ်တော်ကတမန်တော်ဖြစ်တယ်၊ဖရာသံတော်ဖြစ်တယ်။အနန္တတကုရှင်ဖရာသခင်ကပြန်ကြွလာတဲ့သခင်ယေရှုဖြစ်တယ်လို့။အာမင်။အာမင်။တစ်ဆက်တည်းအဲစိတ်လေးလှုပ်ရှားပြီးသခင်ပြန်ကြွလာခြင်းသတင်းကောင်းကိုတငယ်ချင်းတွေအများကြီးကိုပြောပြတယ်။ဖျားသခင်ရဲ့နောက်ဆုံးတော့ကာလအမှုတော်ကိုလည်းစုံစမ်းစစ်ဆေးဖို့ပြောခဲ့တယ်။အဲဒါပေမဲ့တိတ်မကြခင်မှာပဲကျွန်တော်နေမှာအမြင့်ဆုံးအာနာအရှိဆုံးခရိယံအသင်းတော်ဖြစ်တဲ့အရှိမြောက်အိန္ဒိယနှစ်ချင်းအသင်းတော်ကအနန္တတကုရှင်ဖျားသခင်အသင်းတော်ကိုရှုံချဖို့ဘာသာရေးသင်းဟုတ်ဆရာတွေကလှုပ်ကြံဖန်တီးထားတဲ့စာရွက်စာတမ်းတွေစဖြန့်နေ။ဒီစာရွက်စာတမ်းတွေမှာအနန္တတကုရှင်ဖျားသခင်အသင်းတော်ကို CCP ကအသေးဖြတ်ပြီးမကောင်းပြောထားတာတွေပါတယ်။ဒီအသင်းတော်ကကျန်းစာကိုစန့်ကျင်ပြီးဖျားသခင်ကအမျိုးသမီးအဖြစ်လူစားတီခံကြွလာတယ်လို့သူတို့ကပြောတယ်။အလန္နတကုရှင်ဖျားသခင်အသင်းတော်ရဲ့စူဝေးပွဲတွေကိုမတက်ဖို့လေသူတို့ကပြောထားတယ်။ဒီကြောင့်ရောအိန္ဒိယမှာရှိတဲ့အကြီးစားရုပ်မြင်သံကြားဌာနတွေမှာလည်းလွှင့်တယ်။ TV ဒါမှမဟုတ်ကွန်ပျူတာကိုဖွင့်ပြီးသတင်းကြည့်လိုက်တာနဲ့ဒီအဖြစ်သဘောဆောင်တဲ့ဝါဒဖြန့်နာတွေမြင်နိုင်တယ်။သိမကြခင်မှာပဲအဲ့ဒါကတနိုင်ငံလုံးကိုပြန့်သွားတာ။ဒီသင်းဥစရာတွေခေါင်းဆောင်တွေကအမှန်တရားကိုပြင်ပြောင်းတင်းတင်းနဲ့ပုံဖြတ်ပြီးအတွေးမှားတွေဖြန့်နေတာအသေးဖြတ်ပြီးရှုတ်ချနေတာတွေကိုမြင်ရတော့ကျွန်တော်အယမ်းစိတ်ဆိုးပြီးတော်တော်ဝမ်းနည်းတယ်။ကျွန်တော်နဲ့အတူဖခင်ရဲ့နောက်ဆုံးသောကာလအမှုတော်ကိုစုံစမ်းတဲ့သူတွေအများကြီးကလှည့်စားခံရတာကြောင့်အဖွဲ့ကနေနှုတ်ထွက်သွားကြတယ်။တချို့ဆိုကျွန်တော်ကိုဖြောင်းပြကြတယ်။ဒါ CCP ရဲ့ရှုတ်ချတဲ့အသင်းတော်ဖြစ်လို့ယုံကြည်လို့မရဘူးတဲ့။အဲသူတို့စစ်မှန်တဲ့လမ်းကိုဆွတ်လွတ်တာမြင်ရတော့ကျွန်တော်စိတ်ပြက်မိတယ်။ကျွန်တော်တွေးမိတယ်CCP ကဖះမဲ့အစိုးရပဲဖះကိုလုံးဝမယုံကြည်ဘူးဘာသာရေးယုံကြည်မှုတွေကိုတစ်ချိန်လုံးဖိနှိပ်နေတာဒီလူတွေကဖះတဲ့အောင်နှောင့်ထောင်ပြီးဖះရဲ့အမှုတော်ကိုစုံစမ်းရမယ့်အစား
ဘာလို့ဖះမဲ့နိုင်ငံရေးပါတီ CCP ကိုပို့ပြီးယုံကြည်ကြတာလဲပေါ့အဲ့ဒီအချိန်မှာပဲကျွန်တော်ဇာတိမျိုးကတကယ်ချင်းတယောက်ကကျွန်တော်ရဲ့ WhatsApp မှာတခင်ပြန်ကြွားလာပြီခရစ်တော်ရဲ့နိုင်ငံတော်ဟာကဘာကိုကြွားလာပြီလို့တွေ့သွားပြီးအနန္တတကူရှင်ဖះသခင်အသင်းတော်ရဲ့အစည်းအဝေးတွေကိုကျွန်တော်တက်သလားလို့မေးတယ်ကျွန်တော်ပြောလိုက်တယ်တက်တယ်လို့သူကပြောတယ်မင်းယုံလို့မရဘူးတဲ့အသေးဖြတ်တဲ့မှတ်ချက်တွေနဲ့အတွေးမှားတွေကိုလည်း तू ကကျွန်တော်စီကိုပို့ပေးပြီးတော့ပြောတယ်အနန္တတကူရှင်ဖះသခင်နောက်မလိုက်ဖို့သင်းဥစရာငါတို့ကိုသတိပေးခဲ့တယ်နောက်ဆုံးသောကာလမှာသခင်ပြန်ကြွလာတာလူစားတိကံမဖြစ်နိုင်ဘူးဒါကြောင့်ဒီအစည်းအဝေးတွေကိုငါတို့တက်လို့မရဘူးတဲ့အကိုတငယ်ချင်းအားဒီလိုပြောတော့အကိုဘော်တက်ရောက်မှုရှိလား မရှိပါဘူးအဲ့ဒီအချိန်မှာအနန္တတကူရှင်ဖះသခင်အသင်းတော်ကညီကိုမောင်နှမတွေကလူစားတိခံခြင်းရဲ့တမန်တရားကိုကျွန်တော်ကိုမိသဟာအဖွဲ့ပြီးနေပြီလေတခင်ကနောက်ဆုံးသောကာလမှာလူဇာတိခံဇာတိပကတိနဲ့ပြန်ကြွလာမယ်။ဒါဟုတ်ဖျားသခင်ကစီစဉ်ခဲ့ပြီးဖျားရဲ့ prophet ပြုချက်တွေနဲ့တသက်ပြတယ်တဲ့။တခင်ယေရှုပြောစီမှာလျှက်စစ်သည်အရှိမပြတ်၍အနောက်တိုင်အောင်ထွန်းလင်းတဲ့ကဲ့သို့လူသားသည်ကြွလာတော်မူလက်တန်။ကောင်းငင်တစ်ဖက်မှပြတ်သောလျှက်စစ်သည်ကောင်းငင်အနှံ့ပြထွန်းလင်းတဲ့ကဲ့သို့လူသားသည်မိမိနေရ၌ဖြစ်တော်မူလက်တန်။ထို့သောမဖြစ်မီသူသည်များစွာသောဆင်းရဲဒုက္ခယခုလူမျိုး၏ညစ်ပယ်ခြင်းကိုခံရမည်။အာမင်။ထို့ကြောင့်သင်တို့ပြင်ဆင်လျက်နေကြလောအကြောင်းမူကားသင်တို့မထင်မှတ်သောအချိန်၌လူသားသည်ကြွလာလိမ့်မည်။သခင်ယေရှုကနောက်ဆုံးသောကာလမှာသူပြန်ကြွလာမှာကိုပရောဖက်မှာအချင်းချင်းပြောခဲ့တယ်။လူသားသည်ကြွလာတော်မူလက်တန့်လူသားသည်ကြွလာလိမ့်မည်။လူသားသည်မိမိနေရ၌ဖြစ်တော်မူလက်တန့်။ဒီနေရာမှာလူသားကလူစားတိကံဇာတိပကတိကိုယီညွန့်တယ်။အနန္တတကုရှင်ဖခင်သခင်ကကြွလာပြီးတမန်တော်ပေါ်ပြတယ်။သူဟာလူသားကြွလာခြင်းကယ်တင်ရှင်ပေါ်ထွန်းခြင်းဖြစ်ပါတယ်။ဒါကသခင်ယေရှုရဲ့ပရောဖက်ပြုချက်တွေကိုပြည့်စုံစေတယ်။အာမင်။ညီကိုမောင်နှမတွေရဲ့မိသဟာယကလည်းကျွန်တော်သိခဲ့ရတယ်။ဖះသခင်သည်သာတမန်တော်ဖြစ်တယ်။လန်ခီးနဲ့အသက်ဖြစ်တယ်လို့လူတစ်ယောက်ကတမန်တော်နဲ့ဖះနှုတ်ပတ်တော်ကိုဖော်ပြနိုင်တယ်။ဖះသခင်ရဲ့နောက်ဆုံးသောကာလတရားစီရင်ခြင်းအမှုကိုပြုနိုင်တယ်ဆိုရင်ဒီလူကလူစားတိခံဖះသခင်ဖြစ်ရမယ်။သူ့ရဲ့အသွင်ပြင်ကဘလောက်တာမန်ဖြစ်ပါစေအဆင့်တန်းအာဏာရှိရှိမရှိရှိသူ့စကားနဲ့လှုပ်ဆောင်မှုကအရေးကြီးဆုံးမှာသူ့ပင်ကိုလက္ခဏာနဲ့အဆင့်တန်းကိုတည်တည်ပြဖို့အကောင်းဆုံးနည်းပဲ။ဟုတ်တယ်ဒါကိုစဉ်းစားရင်းနဲ့ကျွန်တော်နားလေတာကိုကျွန်တော်တငယ်ချင်းကိုပြောပြလိုက်တယ်။ဖះသခင်ကဖန်ဆင်းရှင်ပဲ။ဖះသခင်ကသူ့လှုပ်ချင်တာမှန်တယ်များလှုပ်နိုင်တယ်။ကျွန်တော်တို့လူသားတွေလှုပ်တင်တာရှာဖွေဖို့ပဲ။ဖះကိုအကဲဖြတ်ပြီးအလေးပဲတတ်မှတ်ဖို့မဟုတ်ဘူး။အစည်းအဝေးတွေကတမန်တော်တွေအများကြီးကိုနားလည်အောင်ကူညီပေးတာမို့အစည်းအဝေးတွေသွားတာကိုရက်မှမဟုတ်ဘူးလို့သူ့ကိုအကြံလေးပေးခဲ့တယ်။ဖះကိုယုံကြည်တဲ့အခါမှာဖះအတန်ကိုနားထောင်တင်တယ်လူရည်နောက်ကိုမမြင်မကန်းနဲ့မလိုက်သင့်ဘူး။ကျန်းစာကပြောတယ်။လူဤစကားထက်ဖះသခင်ဤစကားကိုနားထောင်သင့်ပါ၏။အာမင်။အာမင်။ဒါကိုကြားပြီးတော့တငယ်ချင်းကကျွန်တော်ကိုလေးလေးနက်နက်ပြောတယ်။မင်းတို့လို့ဆက်ပြီးယုံကြည်နေရင်ဇာတိကိုပြန်တဲ့အခါအထက်ကောင်စီကမင်းကိုမေးခွန်းထုတ်လိုက်မယ်။သင်ယောက်ဆရာကမင်းကိုရုံးဝင့်ပေးမှာမဟုတ်ဘူး။ရွာသားတွေကမင်းကိုညှင်းပယ်လိုက်မယ်။ဒါတွေကိုမင်းစဉ်းစားပြီးပြီလားတဲ့။ကျွန်တော်ကပြောလိုက်တယ်။လူတွေညင်းပေတာခံရတာကြောက်စရာမကောင်းပါဘူး။ကြောက်စရာကောင်းတာဖះရဲ့ခြေလမ်းတွေနောက်အမိမလိုက်နိုင်ပဲဖះဆွန့်ပစ်တာကိုခံရတာပဲ။အနန္တတကုရှင်ဖះသခင်ကသခင်ယေရှုပြန်ကြွလာတာဖြစ်ပြီးငါတို့ကလက်မခံရင်ကပ်ပြီးတဲ့ကိုကြားရအောင်မယ်။ငိုကြွေးပြီးအန်ကျရမှာရောစဉ်းစားမရလားလို့။သခင်ပြန်ကြွလာတာကအရေးကြီးတဲ့ကိစ္စပဲ။ဘာလို့မရှာဖွေမစုံစမ်းလာလဲလို့။အကိုကဒီလိုပြောတော့အကိုတငယ်ချင်းကဘာပြန်ပြောလဲ။အဲ့ဒီအချိန်ထိတော့ကျွန်တော်အကြံကိုညင်တော့မယ်။နောက်ပိုင်းမှာတငယ်ချင်းကကျွန်တော်ယုံကြည်မှုကိုကျွန်တော်မိဘတွေကိုပြောလိုက်တယ်။အဲအဲဒီနောက်မှာတပတ်လုံးပဲကျွန်တော်မိဘတွေကစူတယ်။သင်ယုတ်ဆရာကအစည်းအဝေးတွေသွားတာကိုတားဖို့ငါတို့ကိုပြောတယ်။အစည်းအဝေးတွေသွားတာရက်ပြီးအသင်းတော်ကနေထွက်ရမယ်တဲ့။ကျွန်တော်သူတို့ကိုပြောလိုက်တယ်။အသင်းတော်ကသင်ယုတ်ဆရာပြောသလိုမျိုးမဟုတ်ဘူး။အစည်းအဝေးတွေတက်တာကအရင်ကနားမလည်ခဲ့တဲ့တမန်တော်တွေအများကြီးကိုသင်ပေးတယ်။ဒါကလမ်းမှန်ပဲသွေးဖယ်မသွားဘူးလို့အနန္တတကုရှင်ဖះသခင်ရဲ့အမှုတော်ကိုသူတို့ကတသက်ခံကျင်တာဒါပေမဲ့သူတို့ကကောလာဟာလာတွေကိုယုံပြီးကျွန်တော်ကိုပြောခွင့်မပေးဘူးနောက်ပိုင်းမှာကုဆတ်ယောဂါကြောင့်ကျွန်တော်ကျောင်းကနေအိမ်ပြန်လာတယ်ကျွန်တော်ကအွန်လိုင်းကနေအစည်းအဝေးတွေတက်တာကိုမိဘတွေကကန့်သက်ဖို့ကြိုးစားတယ်အိမ်ကြီးချင်းတွေကလည်းကျွန်တော်အကြောင်းပြောကြတယ်အနန္တတကုရှင်ဖះသခင်ကိုယုံပြီးသင်းဥစရာကိုလိလူရှုလို့ကျွန်တော်ကိုယူသွားပြီတဲ့ဟာဒါအတိတ်ပဲမရှိတာပဲဟုတ်တယ်ဒါတွေကြတော့ကျွန်တော်မိဘတွေကပိုစိတ်ဆိုးတယ်သူတို့အိမ်ပြန်ရောက်ရင်စူးတယ်မင်းအကြောင်းကို
ชัวร์ได้ยังบาเบียวนี่เลยสุดที่ละงานรบเบียวเราลิลิชูบีเอริสีเวอร์อยู่ตัวออกมาแล้วเลยจนรบเบียวอะไรเดออืมสีเวอร์อยู่รถเต้ามาเวลุมีบาร์เรียยังสิสูบีปูรองตาบูจูซาร์สีเวอร์ลงนี่ต้องจ้าวเองนักเชียบีเอซีเตียบูเข้าอังลุดเลยจนรบสีเวอร์บีเอ็นเอาสุดดาวนี่ต้องเชียวตรียาร์เลยจนรบมีลงพูนเดอเชียบีมาไทยเนี่ยตุยไลบีแล้วมาเลยน่ารอดตัว ใส่สมันส่วนเนี่ยโอเลยคุณจะเจนอินเนอร์เนี่ยพี่อะไรบีซีวีโอเยอะไรเด็ดจะโน้ตพี่อะไรเด็ดที่คิดชัวร์พี่อะไรอินโนวาซาร์ที่อาศัยอยู่ในหมู่พี่กูนั่นน่าจะกูเชื่อพี่อะไรที่เป็นเนี่ยที่เก็บเป็นจ้าลาวีพี่อาศัยแล้วเนี่ยเอามีมาไล่ที่อาศัยอยู่ในหมู่กูเล่นมาขันลูกอ่ะพี่ก็เล่นมาลุ่มยาวเองพี่อะไรนั่งเงาโมยนายมูสมากับพี่จะจับอีพี่ดันไปขยันมาเวลูถ้าไม่จะโน้ตมีบาร์เรียจะโน้ตพี่เราล้วนนามาทำไม เตียงเสียฮอร์เรย์อยู่ซาริวแทบเจอเลยพยายามอ่ะมีดมีเดียพี่ลูกจะดีขนาดมาพี่ไหนหูเลยถ้าสูอะไรเฉยมาตัวเราไปลงไม่ได้อยากอยู่แก่เลยอันนั้นเราโกงเสียงพยายามตะเคียนเตียงว่านี่กูมองมาเรียจะโน้ตพับยาเลยโน้ตก็ไปโดนไปกูด้วยมีดว่าเลยจะโน้ตพับยาไหมโอเคพยายามเบียดีมาพยายามเราส่งแกดีมุ่งเส้นได้ไหนแล้วดูจ้าตัวอะไรแบบสี ยังเห็นยิ่งชั่วลากันตัวข้ามิวดาปงจันพี่บีอยากคุยกับเขาเรื่องมูอมิวดามีพี่อีมิวดาเนี่ยอมิวดามีหน้าอุลงกูพยายามพันเซนจันดีตัวอีมูนัยต้องพิวนันดีกูพอบยาอีทุบยันตุทันเรื่องจามาข้อยจ้าเจมสีเวตัวอีวิญญาณจั่วลาดีข้าตัวนิตติมีดีจารีข้านากูมาสู้ข้ายูนันบีเห็นจารีข้านากูดีตัวกูจะพิวนันดีเห็นดีอมิวดาพิเศษอมิวดามีพิเศษพยายามข้ายูดอกจารีข้านาพี่ด้วย พยายามกู้จับอยู่ไหนดีเยี่ยชิจวัลลาเกดีเชนเวอมิวดามีตัวนี้ปอลาเกลียนเชิงอ่ะตายเอาจามาหูไปแต่เชนนั้นวิญญาณอาเป็นปริตรีตีดอตมีเมงเล็บพิเคลียนอมูอีทัวเซนปิมยามุมาอัดดูดูเวียนพี่ทัวดูพี่บ้าก้าอมูอีเลชิเซงโออมิวตาก้าลูกสาวยามีพี่อมูดีเล่ทัดดูนิจวัลปิมยามีอมูเซนตะคู่จินซีไนอะไรแบบสี แต่คุณเนี่ยถ้าเจ้ามาเปลี่ยนตะเกียบดูชาร์คุณเนี่ยเลยก็แบบสั่นจริงๆไม่ใช่อเมอเมนี่กูมองมาเรื่อยไม่ได้หาพี่เราไม่มีเลยพยายามรู้จักดีใครอยู่จริงอ่ะพยายามวิ่งยังอ่ะสาดีไปกันดีอยู่ดีวุ้นเสียงบีตามมาลุยเอาพี่ละไรเฉยๆเด้อเมื่อได้พี่เอเมื่อได้มีพี่เยี่ยมจิ๋วตัวพยายามกูเรื่อยไหมตัวตมาร์ที่เอาพอบยาบีพยายามเอ็งละกูเล่นไหนเนี่ยเฮ้ยเด้อแต่คิดเหี้ยชัวร์เมื่อได้เว้ยตัวก้าวเส้นดินขันบีลุ
ဖြစ်လူစားတိခံတယ်။သခင်ယေရှုရဲ့အမှုတော်ကို အခြေခံပြီး လူတွေကို ကယ်တင်ဖို့ လိုအပ်တဲ့တမန်တော် အားလုံးကို ဖော်ပြပြီး လူတွေကို တန့်စင်စေတယ်။ ဒါကြောင့် လူစားတိခံဖခင်က အမျိုးသားဖြစ်ဖြစ် အမျိုးသမီးဖြစ်ဖြစ် လူသားကို ရွေးနှုတ် ကယ်တင်ဖို့ တမန်တော် ဖော်ပြပြီး အမှုပြုနိုင်တယ်။ အာမင် နှစ်ကြိမ်လုံးမှာ အမျိုးသား အနေနဲ့ လူစားတိခံခဲ့ရင် ဖခင်က အမျိုးသား အနေနဲ့ ပဲ လူစားတိခံနိုင်တယ် လို့ သူတွေက တွေးပြီး ဘောင်းဖက်လိုက်ကြမှာ ဒါဆို အမျိုးသမီးတွေက ဘက်လိုက် ခွဲခြားဆက်ဆံတာတွေ ပိုကြုံရမှာ မဟုတ်လား ဟုတ်တယ် ဖခင်က ဖြောက်မတ်တာမို့ အမျိုးသားရော အမျိုးသမီးကို ဖန်ဆင်းခဲ့တယ် ပထမ အကြိမ်မှာ အမျိုးသား အနေနဲ့ လူစားတိခံပြီး နောက်ဆုံးသော ကာလမှာ တော့ အမျိုးသမီး အနေနဲ့ လူစားတိခံယူတယ် ဒါ အားလုံး အတွက် တရားမျှတတယ် ဆိုတဲ့ သဘောပဲ ဟုတ်တယ် နှစ်ကြိမ်လုံးမှာ ဖခင်က အမျိုးသား အနေနဲ့ လူစားတိခံယူခဲ့ရင် အမျိုးသမီးတွေ အတွက် မမျှတဘူး ဒါကြောင့် နောက်ဆုံးသော ကာလမှာ အမျိုးသမီး အဖြစ် လူစားတိခံတယ် အဲ့ဒါက သူ့ရဲ့ ဖြောက်မတ်ခြင်းကို ပြပြီး ဖခင်က အမျိုးသား နဲ့ အမျိုးသမီးကို ဖန်ဆင်းခဲ့သလို သူတို့တွေဟာ ဖခင်ရှေ့မှာ တန်းတူကြောင် ပြတာပါ တကယ် အတိတ်ပဲရှိတယ် အာမင် ဒါကို တွေးပြီး မိဘတွေကို ပြောလိုက်တယ် သူ့ပုံရိပ် အဖြစ် အမျိုးသား အမျိုးသမီးကို ဖန်ဆင်းခဲ့တယ် ဒါကြောင့် လူစားတိခံ ဖခင်က အမျိုးသား ဒါမှမဟုတ် အမျိုးသမီး ဖြစ်နိုင်တယ် သူ့ရဲ့ ရုပ်ပိုင်း အသွင်ပြင်ကအရေးမကြီးဘူး အရေးကြီးတာ လူသားကို ကယ်တင်ဖို့ တမန်တော်ကို ဖော်ပြနိုင်လို့ तू ကဖះဝိညာဉ်တော်လူစားတိခံယူတာဖះကိုယ်တိုင်ဆိုတာပဲကျွန်တော်မိဘတွေကကျွန်တော်စကားတွေကိုမခြေပနိုင်ဘူးသူတို့ကပြောတယ်အနန္တတကုရှင်ဖះသခင်ကပြန်ကြွလာတဲ့သခင်ယေရှုဆိုတာငါတို့မယုံဘူးတဲ့တင်းယုတ်ဆရာတွေနဲ့အကြီးကြီးတွေလက်ခံရင်ငါတို့လက်ခံမယ်တင်းယုတ်ဆရာကပြောတယ်အနန္တတကုရှင်ဖះသခင်ကတာမန်မိသားစုကမွေးတဲ့တာမန်လူမျိုးဖះလူစားတိခံယူခြင်းမဖြစ်နိုင်ဘူးတဲ့ဒါကိုတုံ့ပြန်တဲ့အနေနဲ့ကျွန်တော်ကပြောလိုက်တယ်
သခင်ယေရှုကအမှုပြုဖို့ကြွလာတဲ့အခါမှာရှစ်ဘရဟိတ်တွေကျမ်းပြူဆရာတွေနဲ့ဂျူးဘာသာဝင်ဖာရိရှဲတွေကသူဟာတာမန်မွေးဖွားပြီးတာမန်အသွင်ပြင်ရှိတာကြောင့်ဖခင်အဖြစ်အသိမှတ်မပြုဘူးသူတို့ကပြောတယ်ဒါလက်သမားရဲ့သားမဟုတ်လားသူ့မိနာမည်ကမာရီမဟုတ်လားတဲ့ဒီဖာရိရှဲတွေကသခင်ယေရှုရဲ့အသွင်ပြင်ကိုပဲကြည့်တယ်သူ့ရဲ့စကားတွေနဲ့လှောက်ဆောင်မှုကဖခင်ဆီကလာလာဟုတ်မဟုတ်ကိုမစုံစမ်းကြဘူးသူကတာမန်လူဖြစ်ပြီးဖခင်မဟုတ်ဘူးဆိုတာမလထောင်ထားတဲ့စိတ်နဲ့အကဲဖြတ်ကြတယ်။သူတို့ကသခင်ယေရှုကိုအသေးဖြတ်ပြီးရှုပ်ချကြတယ်။ဂျူးဘာသာယုံကြည်သူတွေကသူတို့ကိုကိုယ်ွယ်နာခံကြပြီးသူတို့နောက်လိုက်လို့သခင်ကိုကားစင်တင်ခဲ့ကြတယ်။ဖခင်ရဲ့ကယ်တင်ခြင်းကိုသူတို့ဆုံးရှုံးရပြီးအပြစ်ဒဏ်ပေးခံရတယ်။ဟုတ်တယ်။အခုခေတ်လည်းအတူတူပဲ။အနန္တတကုရှင်ဖခင်သခင်ပေါ်ပြတဲ့နှုတ်ကပတ်တော်တွေကတမန်တော်ဖြစ်ပြီးဖခင်အသံတော်ဟုတ်မဟုတ်ဆိုတာကိုသူတို့ကမစုံစမ်းကြဘူး။အနန္တတကုရှင်ဘုရားသခင်ကိုရှုတ်ချတယ်။အနန္တတကုရှင်ဘုရားသခင်ဟာတာမန်လူဆိုပြီးသူ့စိတ်မြင့်နောက်ခံကိုမေးခွန်းထုတ်ကြတယ်။ဒါကဖာရိရှဲတွေကသခင်ယေရှုကိုရှုတ်ချတာနဲ့အတူတူပဲမဟုတ်ဘူးလား။ဟုတ်တယ်။ဒီချိန်မှာညီကောင်မောင်မတွေကျွန်တော်ဖတ်ပြတဲ့ဘုရားနှုတ်ကပတ်တော်နောက်တစ်ပိုဒ်ကိုသတိရတယ်။ကျွန်တော်ဖတ်ပြမယ်နော်။ဟုတ်ကဲ့။ဘုရားပြောသည်မှာလူဇာတိခံဘုရားဖြစ်တော်သူသည်ဘုရားဤအနှစ်သာရဖျားဤဖော်ပြခြင်းရှိမည်ဇာတိပဂတိခံသည့်အတွက်သူဤရွယ်သည့်အမှုကိုသူလှောက်ဆောင်မည်ဖြစ်ပြီးဇာတိပဂတိဖြစ်သည့်အတွက်သူဤဖြစ်ခြင်းကိုဖော်ပြမည်ဖြစ်ကလူသားထံတမန်တရားကိုယူဆောင်လာကအသက်အနှင်းပြီးသူအားလံခီးကိုညွန့်ပြနိုင်မည်ဖျားဤအနှစ်သာရမရှိသည့်ဇာတိပဂတိသည်လူဇာတိခံဖျားသခင်တကယ်မဟုတ်ဤအရာ၌တန်တရားဖြစ်ဖွယ်မရှိလူဇာတိခံဖျားဤဇာတိပဂတိဟုတ်မဟုတ်ကိုလူသားကစုံစမ်းလိုပါကသူဖော်ပြသောစိတ်နှင့်သဘောထားနှင့်နှုတ်ကပတ်တော်များမှဤအရာကိုသူအတည်ပြုရမည်ဆိုလိုသည်မှာလူဇာတိခံဖျားဤဇာတိပဂတိဟုတ်မဟုတ်မှန်ကန်သောလံခီးဟုတ်မဟုတ်ကိုအတည်ပြုရန်သူဤအနှစ်သာရအရာခွဲခြားရမည်ဖြစ်သည်ရှင်ကလူဇာတိခံဖျားဤဇာတိပဂတိဟုတ်မဟုတ်ဆုံးဖြတ်ရာတွင်ပြင်ပန်းထက်သူဤအနှစ်သာရ၌သူ၏အမှုနှုတ်ကပတ်တော်စိတ်တော်ရာအခြားရှုထောင့်များ၌အဓိကတည်ပေသည်လူတို့သည်သူ့အပြင်ပန်းကိုသာစေစေဆက်ဆက်စစ်ဆေး၍သူ့အနှစ်သာရကိုတရိပ်မမူမိပါကမသိနားမလည်သောပညာမဲ့ဖြစ်ပေမည်အာမင်ပြီးတော့ကျွန်တော်မိဘတွေကိုပြောလိုက်တယ်ဖခင်ရဲ့လူစားတိခံဇာတိပဂတိဟုတ်မဟုတ်ဆိုတာကိုဆုံးဖြတ်တာမှာတမန်တော်ကိုဖော်ပြပြီးလူသားမျိုးနွယ်ကိုကယ်တင်တဲ့အလုပ်ကိုလုံးမလုံးဆိုတာမှာပဲအခြေခံသင့်တယ်သူ့အတွက်မျိုးမှာမဟုတ်ဘူးစဉ်းစားကြည့်ပါသခင်ယေရှုကိုသူ့ရဲ့ဇာတိပဂတိပုံရိပ်ကြောင့်ယုံကြည်ရလားမဟုတ်ဘူးသူ့ရဲ့နှုတ်ကပတ်တော်တွေကိုဖတ်ပြီးအဲ့ဒါတွေကတမန်တော်ဆိုတာမြင်နာကြောင့်လက်ခံတာ तू ကလူသားတစ်မျိုးနဲ့လုံးဝရွေးနှုတ်တယ်သခင်ယေရှုတော်တွေအများကြီးကိုကျွန်တော်တို့ခံစားရတယ်အဲ့ဒီအခါမှသာကျွန်တော်တို့ကယုံကြည်ကြတယ်ဟုတ်တယ်နှုတ်ကပတ်တော်တွေကသမားတရားဖြစ်တာကိုမြင်လာကြောင်းအခုအနန္တတကုရှင်ဖျားသခင်ကိုယုံကြည်တာပါသူတို့ကအာနာနဲ့အစွမ်းရှိပြီးဖျားအတန်တော်ဖြစ်တယ်အဲဒီခါမှသာသူဟာလူစားတိခံပြန်ကြွလာတဲ့သခင်ယေရှုဖြစ်လို့ကျွန်တော်ယုံကြည်တာလေကျွန်တော်သူတို့အဲ့လိုအကြံပေးလိုက်တယ်အဖေတို့နှုတ်ကပတ်တော်တွေကိုဖတ်တင်တယ်တင်းဥဆရာရဲ့စကားတွေကိုပဲနားယောင်နေပြီးသူပြောတာတွေကိုပဲယုံကြည်မနေပါနဲ့သူတို့ကလမ်းမလိုက်လို့ဖျားကိုအာခံပြီးရှုတ်ချရင်သူတို့နောက်ကိုလိုက်ပြီးဖျားကိုအခန့်ရှုံချမှာလားလို့ကျွန်တော်ကဒီလိုပြောတော့သူတို့အယမ်းစိတ်ဆိုးပြီးကျွန်တော်ကိုဆူတယ်တင်းဥဆရာရဲ့အကြီးကဲတွေကိုဆန့်ကျင်ရွာသားတွေကမင်းကိုနှင်ထုတ်မှာဒါဆိုရင်မင်းပဲသွားမလဲငါတို့လည်းမင်းကိုကူညီနေမှာမဟုတ်ဘူးဒီလိုပြောတော့ရက်ပြီးအနန္တတကုရှင်ဖျားသခင်အကြောင်းသက်သေမခံနဲ့တင်းဥဆရာနဲ့အကြီးကဲတွေလက်ခံရင်ငါတို့လက်ခံမယ်အခုတော့ကိုဒုက္ခကိုမရှာစမ်းပါနဲ့တဲ့อ๋อตูรู้อ่ะน้ําไม่ท่องได้อูอืมဟုတ်တယ်ကျွန်တော်ဘလို့ပဲမိတ္တဟာယာဖွဲ့ပါစေသူတို့น้ําไม่ท่องอูကျွန်တော်จั่นๆแล่นๆอပြစ်တင်ကြတယ်သူတို့อ่ะမင်းရဲ့เจ้าအစားအသောက်အဝတ်အစားအတွက်ငါတို့ပတ်စံအများကြီးအကုန်ခံခဲ့တယ်ဒါပေမဲ့မင်းရမနာခံอูငါတို့အတွက်စိတ်ပျက်စရာပဲတဲ့အဲဒီတုန်းကအကူနှစ်ယောက်ကလည်းမိဘတွေဘက်ကหนีတယ်မိသားစုတွေကဘယ်သူမှကျွန်တော်အကြံကိုน้ําไม่ท่องတခင်ကတမန်တော်တွေအများကြီးဖော်ပြခဲ့တယ်လို့သူတို့ပြောဖို့ကြိုးစားတယ်။ကျွန်တော်အသီးပွင့်တွေကိုသူတို့နဲ့အတူမျှဝေဖို့ကြိုးစားတယ်။ဒါပေမဲ့ကျွန်တော်ဘာပဲပြောသူတို့ကမကြားကျင်ကြဘူး။
အရင်ကမိဘတွေနဲ့ယွာသားတွေကကျွန်တော်ကိုကောင်းကောင်းဆက်ဆံကြတယ်အခုတော့ကျွန်တော်ယုံကြည်ချက်ကြောင့်ကျွန်တော်အပေါ်သူတို့သဘောထားပြောင်းသွားတယ်သူတို့မြင်မှာကျွန်တော်ကလူဆိုးတယောက်အပေကံတယောက်ဖြစ်လာတယ်အိမ်မှာတော့မှမိသားစုရဲ့အရေးဆိုင်မှုကိုကျွန်တော်မခံရဘူးအထီးကျန်ပြီးစိတ်ဆင်းရဲသလိုခံစားရတယ်ဒါပေမဲ့ဘာပဲဖြစ်ဖြစ်အစည်းအဝေးတက်တာကိုဆွန့်လွတ်ဖို့မတွေးဘူးဒီလိုအစည်းအဝေးတွေမတက်ပဲတမန်တရားနဲ့ကိုယ့်ကိုယ်ကိုမပြင်ဆင်ဒီလိုပတ်ဝန်းကျင်တစ်ခုကိုတောင်းခံနိုင်မှုမဖြစ်နိုင်ဘူးဟုတ်တယ်နောက်ပိုင်းတော့မလိုအပ်တဲ့ပရိပခတွေကိုရှောင်ဖို့အတွက်သူတို့ပုံပြီးအစည်းအဝေးကိုလျှို့ဝှက်ပြီးသွားရတယ်စကားပြောပြီးမိသဟာဖွဲ့လို့မရဘူးသူများတွေကိုစားနေပဲဖွဲ့နိုင်တယ်ဟမ်မင်းယုံကြည်တာကိုတားဖို့တေးဟုတ်ဆရာကမိဘတွေကိုခိုင်းတယ်နော်အိမ်ပြန်ရောက်တော့တေးဟုတ်ဆရာကတားဖို့ကြိုးစားသေးလားကြိုးစားတယ်ကျွန်တော်မှတ်မိသေးတယ်တညမှာသင်းဥဆရာနဲ့တွဲဘက်အမှုဆောင်အိမ်ကိုရောက်လာတယ်အိမ်နီးချင်းတွေနဲ့ရွာသားတို့ချွာလာလာကြည့်ကြတယ်သင်းဥဆရာကပြောတယ်အစီအဝေးတွေမှာဘာအကြောင်းပြောလဲတဲ့ကျွန်တော်ပြောတယ်အသင်းတော်ကသခင်ယေရှုပြန်ကြွလာပြီးနောက်ဆုံးသောကာလမှာတရားစီရင်ခြင်းအမှုကိုပြုတဲ့လူစားတိကံဖြစ်ကြောင်းသက်သေခံတယ်လို့ကျွန်တော်တို့ဆွေးနွေးတာကကောင်းကင်နိုင်ငံတော်ကိုဘယ်လိုလူတွေရောက်နိုင်လဲကေတင်ချင်းရဖို့ဘယ်လိုအားထုတ်လိုက်စားရမလဲဆိုတာနဲ့တခြားဟာတွေရောပေါ့သင်းဥဆရာပြောတယ်ဒါဆိုကောင်းဝင်နိုင်ငံတော်ကိုဘယ်လိုလူတွေရောက်နိုင်လဲဆိုတာငါ့ကိုပြောပြတယ်အထင်သေးရဲ့လေတံနဲ့ပေါ့ကျွန်တော်ကပြန်ဖြေလိုက်တယ်ကျန်းစာကပြောတယ်သခင်ဟုငါ့ကိုရှောက်တော်သူတိုင်းကောင်းဝင်နိုင်ငံတော်သို့ဝင်ရမည်မဟုတ်ကောင်းဝင်ဘုံရှိငါခမည်းတော်၏အလိုကိုဆောင်တော်သူသာဝင်ရမည်ငါသည်တန်ရှင်သောကြောင့်သင်တို့တန်ရှင်ခြင်းရှိရကြမည်ဒီကျမ်းပိုက်တွေကနေကျွန်တော်တို့မြင်နိုင်ပါတယ်ကျွန်တော်တို့ကောင်းဝင်နိုင်ငံတော်ကိုဝင်ကျင်နေဆိုရင်ပြစ်ကနေလွတ်ပြီးဖောက်ပြန်တဲ့စိတ်တော်ရတဲ့တန်ရှင်နေရမယ်ဖះလိုတော့လိုက်လျှောက်တဲ့သူဖြစ်ရမယ်။အားလုံးကအပြစ်ထဲမှာအသက်ရှင်ကြတယ်။မကြာခဏလိန်ညာတယ်။နှုတ်ကပတ်တော်ကိုလက်တွေ့မလုပ်ဆောင်ရင်ကောင်းကင်နိုင်ငံတော်ကိုမဝင်ရောက်နိုင်ဘူး။ဟုတ်တယ်။ကျွန်တော်သူ့ကိုပြောလိုက်သေးတယ်။ကျွန်တော်ခေါင်းရှုပ်ခဲ့ဘူးတယ်။ဘာကြောင့်အပြစ်ပြုတ်လိုက်ဝင်ချလိုက်ဝင်ချလိုက်အပြစ်ပြုတ်လိုက်ဆက်ဝန်းထဲမှာပိတ်မိနေလဲဆိုတာရဲ့။ဘာလို့အပြစ်ရဲ့ချီနှောင်မှုကနေမလွတ်မြောက်နိုင်တာလဲဆိုတာတွေကြောင်းလို့နှုတ်ကပတ်တော်တွေကိုဖတ်ပြီးမှပဲနားလေတယ်။တခင့်ကိုယုံကြည်လို့အပြစ်တွေခွင့်လွှတ်ခံရပြီမဲ့ကျွန်တော်ရဲ့အပြစ်ပြုတဲ့တဘာဝအပြစ်ရဲ့အရင်အမြစ်ကမဖယ်ရှားရသေးဘူးဒါကြောင့်မကြာခဏလိန်ညာပြီးအပြစ်ပြုကြတယ်ကျမ်းစာကပြောတယ်တန်ရှင်ချင်းပါရမီမရှိရင်သာဝရဘုရားကိုမမြင်နိုင်သခင်ကတန်ရှင်တယ်ကျွန်တော်တို့ကအပြစ်ပြုပြီးဘုရားကိုအာခံနေမယ်ဆိုရင်သူ့နိုင်ငံတော်ကိုမဝင်ရောက်နိုင်ဘူးသခင်ယေရှုကနောက်ဆုံးသောကာလမှာတရားစီရင်အမှုကိုပြုဖို့ပြန်ကြွလာပြီးလူသားမျိုးနွယ်ကိုတန့်စင်ပြီးကယ်တင်တဲ့တပါတရားတွေကိုဖော်ပြတယ်ဒါသခင်ယေရှုရဲ့ပရောဖက်ကိုပြည့်စုံစေတယ်တင်တို့အပြောစရာစကားရှိတော်လဲတင်တို့ဒီယခုမခံနိုင်ကြတမာတရားနဲ့ပြည့်စုံသောထိုဝိညာဉ်တော်ရောက်လာမှတမာတရားကိုတင်တို့အားအကျွေးမဲ့တွင်တင်ပြလိမ့်မည်အာမင်အနန္တတကုရှင်ဘုရားသခင်ကတမာတရားတွေကိုဖော်ပြခဲ့တယ်ဘုရားရဲ့စီမံခန့်ခွဲမှုအစီအစဉ်ရဲ့နည်းနည်းမှုကိုဖွင့်ပြရုံမကလူအပြစ်ရဲ့အရင်မြစ်အကြောင်းရင်းကိုလည်းဖွင့်ပြတယ်လူတွေရဲ့အပြစ်ပြုတဲ့တဘာဝကိုတရားစီရင်ပြီးဖွင့်ပြတယ်မာနထောင်လွှားခြင်းလှည့်စားခြင်းစိုးရိမ်ခြင်းစတဲ့အရာမျိုးတွေပေါ့ပြီးတော့ဖះယုံကြည်မှုအပေါ်ညဉ့်ညမ်းစေတဲ့အရာမျိုးမျိုးနဲ့ကောင်းကင်နိုင်ငံတော်ကိုဝင်ရဖို့ဖះကိုယုံကြည်ရဲ့မှားနေတဲ့အမြင်ကိုဖွင့်ပြတယ်။အဲ့ဒီအသင်းတော်ကလူတွေကဖះနှုတ်ကပတ်တော်ရဲ့တရားစီရင်ခြင်းကိုတွေ့ကြုံရတယ်။ဖောက်ပြန်ပျက်စီးမှုရဲ့အမှန်တရားနဲ့သူတို့သဘာဝရဲ့အနှစ်သာရကိုနားရလာကြတယ်။စစ်မှန်တဲ့နောက်လိုက်ရကြပြီးဖောက်ပြန်ပျက်စီးရဲ့စိတ်သဘောထားတွေကိုတန့်စင်ကြတယ်။ဒါဟာနိုင်ငံတော်ခေတ်မှာဖះနှုတ်ကပတ်တော်ကြောင့်ရရှိရဲ့တက်ရောက်မှုပဲ။ဟုတ်တယ်။ကောင်းကင်နိုင်ငံတော်ကိုကျွန်တော်တို့ဝင်ခြင်းအနန္တတကုရှင်ဘုရားသခင်ရဲ့နောက်ဆုံးသောကာလအမှုတော်ကိုလက်ခံရမယ်။ဖောက်ပြန်ပျက်စီးမှုတွေတန့်စင်ပြီးမှသာဘုရားရဲ့နိုင်ငံတော်ကိုဝင်ဖို့အရေးချင်းပြည့်မီတာပေါ့။ကျွန်တော်ပြောပြီးတော့သင်းဥဆရာကပြောတယ်။မင်းကတမန်တော်ကိုလိုက်စားခြင်းနဲ့ဆိုတာသိတယ်။ဒါပေမဲ့မင်းကငယ်သေးတယ်။ကျန်းစာကိုနားမလဲတော့အလွယ်တကူလှည့်စားခံရတယ်။အနန္တတကုရှင်ဘုရားသခင်နောက်လိုက်တာရက်မင်းအပြစ်တွေကိုဝင်ချနောင်လိုက်ရပြီးအစီအဝေးတွေတက်နေတာရက်လိုက်ရင်အကောင်းဆုံးပဲတဲ့။နောက်တော့သူ့ကိုလိလူရှူတာမြင်ပြီးပြောတယ်မင်းကငါ့တိုးပဲငါ့ကိုဘလို့ဖြစ်ပြီးမနာခံရတာလဲမင်းအခုနောင်တရရမယ်အဲဒီကနေထွက်ရမယ်သူ့နာမည်နဲ့ဆုတောင်းတာကိုရက်ရမယ်တဲ့ကျွန်တော်ပြောတယ်အနန္တတကုရှင်ဘုရားသခင်နောက်လိုက်တာရက်မှာမဟုတ်ဘူးလို့သူအရန်စိတ်ဆိုးပြီးကျွန်တော်ကိုသတိပေးတယ်အသင်းတော်ရဲ့အထက်ကောင်စီကမင်းကိုစောင့်ရှောက်ဖို့ငါ့ကိုတာဝန်ပေးထားတယ်မင်းမရက်ရင်မေးဖို့မေးဖို့အတွက်အထက်ကောင်စီရှေ့ကိုမင်းခေါ်ခံရလိမ့်မယ်အဲ့လိုဖြစ်ပြီးဆိုတော့ ਨੇ မင်းပညာသင်တာတွေကို
ठीक है डाउ ठा लायो अतेनो मा मैया मकाऊं दरें पिला मैं सुरा ती दिने अनागा मा अलग मशाने ना राऊं पिना इने भालो दुखा खाम दे पिन्या दे नाओ वे आयों साइडे डाचे चाउटे पूंजा में होटे तेनो से आ डेलो ब्योरो चनो पीजी द्वारे भाचाऊं ले सुई अतेनो है ठेक कंसिया मेवों थो बी सुरा ने तुरुआ चनो लुपेरो मा महोहु अनाना रघु शिं पियानो लाई डा मैया ये शालू जी ऑनलाइन मा को लेमा थो बी मा महोलो अलो डॉ शालू मैया लाहु पोया पी ये ना अलो गाउं शानाई मु मीवा रे या चनो कॉले पूरा चनो दा अलो मु शानाई मीवा रे या चनो यों जी मु पूबी रो राउंड टासी मा चनो वा सायों जी या मचा दे रो तमा दिया ने हुए ना ले दिया चनो मेगों थो फो टो खो खाया भी चनो उटा खेते लुडुजू ने जिन साया है चनो टॉक खाना मामला चनो सयों जी ने ये चनो चौवा ने थोपी माला तो छायों जी दूरे आलों वो चनो निम्बे वो प्यो जा माला पो दिलो डुए ने चनो यहाँ से पूला रे ऐरा ने प्याओ ते दे से सूट आने दे चनो उसां बे वो ने तब देखा जमा कहीं मामा यदि जमा रे लो आमे